แกอารมณ์ไม่เหมือนแล้ววะกูจะนอนรูปแบบเนี่ยแบบเดียวเราเล่นนี่ละแต่แต่ส่วนอับไปกูไปบ่เนาะจังเลยพี่นะแบบแต่ยาเด็กกันนี่เปลี่ยนพี่เราสาหร่ายเนาะอารมณ์เนี่ยปกูกูไล่เข้ามาละแต่ก็กันแล้วนะไปจ้าราพี่ป่าเลยกันแล้วไปจ้ายามา Can you could youWould you again? Would you like to le? Tong lu ya wa le. Can you please come with us to Bago? Could you please come with us to Bago? Would you please come with us to Bago? Would you please come with us to Bago? Would you like to come with us to Bago? Would you like to like ke ba la ya wa le? No kan la na phai ja la che ba le. Di ma di.ညီမလူရေးထားတဲ့စကလုံးလေးတွေကိုပဲကြည့်ပြီးတော့ဘာပတ်တန်လို့မဆုံးဖြတ်ပါနဲ့ဒီစကားတစ်ခုလုံးကိုเนาะစကားတစ်ခုလုံးကိုတေချာလေးဖတ်နားလည်အောင်စူးစမ်းပြီးတော့အဲဒီစကားဟာအပြင်ဘလူအတိတ်ပဲတက်ရောက်လဲပေါ့ခွင်တောင်းသလားပန်ကြားသလားစီခိုင်းသလားပေါ့เนาะသူများရဲ့အကြံဉာဏ်သူများရဲ့တော်ရာအထင်မြင်ကိုမေးတာလားအကြံဉာဏ်ညွန်ကြားချက်တောင်းတလားဒီလိုမျိုးလေးတွေတခြားလေးစဉ်းစားပြီးမှအစဉ်ပြေတဲ့တင့်တော်တဲ့เนาะဖတ်ထံကိုဝေးချေတောင်းရမှာဖြစ်ပါလုံမဖန်းနဲ့အာဒီစကလုံးကိုပဲကြည့်ပြီးတော့အာရမလားပိုင်တော့ဘာกว่าမလားအဲနိုင်မလားပိုင်တော့ဘာกว่าအလိုမျိုးကြီးလုံးလို့မရပါဘူးเนาะလူလူဘိမ့်မှတ်မှတ်လို့မရပါဘူးအဲ့တော့တခါတော့ငါဒါကြုံဘူးတယ်เนาะဘယ်လိုလဲဆိုတော့ငါတို့ซีเว่ตั้วจ่ายเองก้าวมะล่ะสรแล้วก็อัจฉินๆตันเป็นนี่น้อดาอาจารย์ปิゅดาเนาะเชลวีဆိုတဲ့ဖတ်တန်ရှိပါတယ်အဲ့ဒါကိုဘလို့နားလည်မှုလွဲလဲဆိုတော့เนาะအဲ့တော့ Shall we go shopping ဆိုပြီးတော့နောက်ကနေပါထည့်လဲဆို Shall we go shopping good เนาะဘာလို့ good ထည့်တာလဲဆိုတော့အဲ့ကောင်းမလားဘာလို့ good ထည့်တာတဲ့ဩအဲ့လိုမျိုးပေါ့เนาะအဲ့တော့အဲ့ဒါဒါဆိုလို့ရှိရင်ဒီကိုညီမစကားကိုပဲနားမလဲတဲ့သဘောဖြစ်သွားပြီเนาะအဲ့တော့ဒီ good နဲ့ဒီဥစ္စာနဲ့ဘာမှလည်းမဆိုင်အဲ့တော့ shall we go shopping good ဆိုပြီးတော့လောက်တာပေါ့เนาะအားကြောင့်မလို့တေချာလေးနားလျအောင်ကြိုးစားပြီးတော့တင့်တော်တဲ့မှန်ကန်တဲ့ဖတ်ထန်တဲ့သုံးနေအောင်ကြိုးစားပါเนาะအဲ့တော့စကလုံးကိုပဲကြည့်ပြီးတော့ဘာပါရင်တော့ဘာဆိုမလုပ်ပါနဲ့เนาะ okay တရနဲ့မင်းငါတို့နဲ့ဘကုကို like ခဲ့ခြင်းလားအဲ့တော့ like ခဲ့ခြင်းလားလို့ဆိုတော့ဒီမှာတော့ဒါ like ခဲ့ခြင်းလားမိတာဖြစ်တဲ့အတွက် can you could you will you would you တို့မသုံးတော့ဘူးပေါ့เนาะဒါလည်းပဲကန်လန်းပြကြတာပါပဲเนาะပြကြတာပါပဲအဲ့တော့ do you want to နဲ့ would you like to တို့သုံးမယ်အဲ့တော့ do you want to come with us to Bago do you want to come with us to Bago would you like to come with us to Bago would you like to come with us to Bago တရားသုံးမင်းငါတို့နဲ့ဘကူကို like ခဲ့နိုင်မလားဒါလည်းပဲကန်လန်းဖိတ်ကြတာပဲဒါမှမဟုတ်ဒီမှာတော့ဘာလို့သုံးမလဲဆိုတော့ can you ကိုသုံးမယ်เนาะ like ခဲ့နိုင်မလားเนาะအဲ့တော့ can you come with us to Bago can you come with us to Bago တရားလီငါမင်းတို့နဲ့ဘကူကို like ခဲ့ရမလား like ခဲ့ရမလားဆိုတော့ like ခဲ့ဖို့လိုတယ်ဆိုလဲ like ခဲ့မယ်ပေါ့เนาะမလိုရင်လည်းမ like ဘူးဆိုပြီးတော့ဒါပြောတာဖြစ်ပါတယ်ကိုက like ချင်လို့ခွင်တောင်းတဲ့သဘောဆိုရင်တော့ခဲ့နိုင်ပေါ့ဒါကတော့အလားเนาะသူများရဲ့ဒီအထင်မြင်သဘောထားကိုမေးတာဆိုရင်တော့ share line ပေါ့เนาะအဲ့တော့ share line come with you to Bago share line come with you to Bago အဒီမှာဆိုရင်အလားကရိယာတွေကိုပုံစံအမျိုးမျိုးမှာထက်ခါထက်ခါသုံးပါတယ်။ဘာဖြစ်လို့လဲ။ပြောခဲ့ပါတယ်။ဒီကရိယာတွေကိုရှင်းနီးပြီးတော့မှတ်မိအောင်လို့တက်တိအောင်လို့ပါเนาะ။အားကြောင့်မလို့ထက်ခါထက်ခါသုံးပါတယ်။ပုံစံအမျိုးမျိုးမှာပေါ့เนาะ။နောက်တစ်ခုတရားငါငါမင်းတို့ငါမင်းနဲ့ဘကိုးကို like ခဲလို့ like ခဲလို့ရမလား။ဒါကကျတော့ကိုကအဲ like ချင်လို့ခွင်တောင်းတာเนาะ။အားကြောင့်မလို့ can I could I may I လေးပဲရပါတယ်အဲ့တော့ can I come with you to Bago could I come with you to Bago may I come with you to Bago တရားချောင်းငါမင်းနဲ့ဘကူကို like ခဲ့ခြင်းနဲ့ရှင်းပါတယ်ဒါတော့ I want to I would like to ပေါ့เนาะ I want to come with you to Bago I want to come with you to Bago I would like to come with you to Bago I would like to come with you to Bago I'd like to come with you to Bago
I'd like to come with you to Bago. The Yakon, you know, come yane, Bago, like Kebayazi, me and go to mame, no? Can I could I lay yavare? May I come with you to Bago? May I come with you to Bago? The Yashi, Naye Pongo, Jongo, you la, Gaya, Mala, Daga, Jaro, the Nazi, a tin and me go meet up, no? You la, Gaya, Mala, you la, Zinle.ชิวลาเกมเอบอลีเนาะเออ shall I bring my phone to school เออยูลาเร่ขอลาเร่ยูซองลาเร่ขอซองลาเร่ส่วน bring shall I bring my phone to school shall I bring my phone to school เดี๋ยวกูอันนี้ไปสั่งชิจินลาเออเดี๋ยวสักการ์ดชิมาเลยปาตัวบีเทมาเลยเนาะเออเมื่ออันนี้เนี่ยงานสิการ์ดไปสั่งลูจินลาชิจินลาส่วนเออที่มาเอ็มเล่าเชียนตลาดสุดเลยปัตตาพอไอ้ดอกดีมาส่วนสับจักรจ้าอวบบ่เนาะยูบ่เนาะไอ้ยูการ์นี่วิลล์เป็นสังกูได้ยูมาบ่เนาะไอ้ดอกสับจักรยูมาพี่เด็กเราบอโรบ่ไอ้ดอกปัตตาง่า Do you want to Would you like to No Do you want to borrow some money Do you want to borrow some money Would you like to borrow some money Would you like to borrow some money เดี๋ยวจะเสนี่แหละตัวกูจองกูยิ้มตัวเดียวมูเช่มาเลย you shouldn't you should not you should not take your laptop to school you shouldn't take your laptop to school เออเดี๋ยวสักอะยูตัวเร่ขอตัวเร่ไลฟ์ปูเร่ส่วน take ทำไมลูกเออยูตัวก็ต้องไลฟ์ปูส่วนอะไรแบบนี้อยู่อีจะใครหน้ามองบุญเนาะอะคุณลุงอยู่ does ที่กริยาสูรีกูปอนเนาะอะคุณลุงสักการีเร่มาวัจจารีเร่มาเช็ดตัวหน้ากูไปติชาลีน่าเลี้ยงลีลาบ้าอารมณ์อยู่ดีว่าจะอะไรมาไปตัวหน้าอย่างจูซาบ้าไอ้เราเป๋ว่าจะมาตัวมาเลยฉันยังเลยดีมาพัฒนาหน้าอันยาอีเบ้เนาะกิริยาสุอะไรอันยาอีเบ้สิเนาะไอ้ดีดีกิริยาสุเรกูเต้นโดยาเต้นโดยาพัฒนาเนี่ยด้วยด้วยบีดอดาดีมาอันยาอีเบ้เลยเอาได้ละเนาะดีมากิริยาเรื่องอันยาอีเบ้กิริยาสุเรอันยาอีเป็นดีมาพัฒนาอันยาอีไอ้တော့ဒီကရိယာစုတွေအကုန်လုံးကိုဒီပဋ္ဌာန်းတွေအကုန်လုံးမှာအဲ့လိုမျိုးပေါ့အတိတ်ပဲရှိရင်ရှိသလောက်ပေါ့နော်စဉ်းစားနိုင်ရင်စဉ်းစားနိုင်သလောက်ဒီလိုမျိုးတွဲဆက်ပြီးတော့ဒါအကြီးအပြော်လေ့ကျင့်မယ်ဆိုရင်ဒီကရိယာတွေကိုရောဒီပုံစံတွေကိုရောပေါ့နော်မှတ်မှတ်မိစရာမရှိဘူးလေအဲ့လိုမျိုးပဲဟိုလောက်အောင်ဖြစ်ပါတယ်နောက်လိုမျိုးဖဲနဲ့အလားနော်အဲဘောရိုချီးဒီငါဒီဒန့်စ်ကဒီလောက်လို့မရပါဘူးနော်တုံးရင်နဲ့နော်စကလုံးတွေကိုစကစုတွေကိုစကားထဲမှာစာထဲမှာစာကြောင်းထဲမှာဝတ်ကြထဲမှာနော်အကျဉ်းချင်းအဖန်ဖန်နော်ထက်ဖန်တလေလေဒီသုံးဆွဲရင်းနဲ့ဒီပြောဆိုရင်းနဲ့ပဲမှတ်မိအောင်တက်တိအောင်လောက်ရမှာဖြစ်ပါတယ်တလုံးချင်းစီအလွတ်ကျက်လို့တစုချင်းစီအလွတ်ကျက်လို့မရပါဘူးနော်အဲ့တော့အလွတ်ကျက်လို့အလွတ်ကျက်ဖို့မကြိုးစားပါနဲ့စကားပြောစာရေးရင်းနဲ့ပဲမှတ်မိအောင်တက်တိအောင်ကြိုးစားပါโอเคနော်အဲအဆိုရင်အခုဒီစရားကိုဒါတုံးပြီးတော့နော်ကိုပိုင်စကားတွေစဉ်းစားနိုင်တဲ့လောက်တွေးတောနိုင်တဲ့လောက်များများပေါ့နော်စဉ်းစားပြီးတော့ဒါအရေးပြောလေ့ကျင့်မယ်ဆိုရင်ဒီပုံစံတွေကိုရောကရိယာတွေကိုရောသေချာလေးမှတ်မိပြီးတော့တက်တည်ပါလိမ့်မယ်သုံးဆွဲတက်ပါလိမ့်မယ်အဲ့တော့အခုဒီ pattern 1 sorry table pattern table 1နဲ့ပတ်သက်ပြီးတော့ sorry 2 sorry နော်pattern table 2နဲ့ပတ်သက်ပြီးတော့ဒါဒီမှာပဲပြီးသွားပါပြီเนาะဝက်ကြပေါင်း130အဲ့တော့အခု130ကိုအရင်ဆုံးအဲအင်္ဂလိပ်စာကြောင်းကိုမကြည့်ဘဲနဲ့ကိုယ့်ဟာကိုယ်ဇာတ်ကိုပဲကြည့်ပြီးတော့ဗာလဲအဲအရေးပြောလေ့ကျင့်မှာအဲ့ဒါကိုတေချာရအဲတေချာရပြီးပိုင်နိုင်ပြီဆိုလို့ရှိရင်ဒီဇာတ်ကိုပဲသုံးပြီးတော့ကိုယ်ပိုင်စကားဝက်ကြတွေကိုဆက်ပြီးတော့အရေးပြောလေ့ကျင့်မှာโอเคเนาะ